ุนาหูบะเคนิมิเวกะญอกวยลิลุลอเรดิโอครันตุนาหูบะอเคนิมิเวบีเอ็นอาร์ช็อตเวฟเรดิโอลอกะญอกลูนิลอตาเรตะเกเวนิปาตะทูทอราลอลอเคนซีกะญอดากะซอเวลอคุติเรดิโอครันนิลอวัดดงนาราโปเคลเตียตักซอลดึงนาฮูบาลจินเนียติรพานิมิเวกอบิออดอร์เบปูลาเมดลาตอปูปูมุบัติคิซิควีราตาพอดูคาโอเวลวิซิลวีกาเวเคซีดิพอลาโจติรพาโกมนิเดตเวบาเวลิมูปาร์คูดเลบาเวคูดอตักซอลอซอลกาติรพาดึงนาฮูบาวดานิลอတနည်းခီရိုခီစီတနည်းလာမေတော်တလာကော့ပြော်တော်တဖေပူနေပြော်သူကော့ကသူဝဲတဆူဆူခော့ကဟိုပုံမှုပုံမှုတဖာပတ်တီဝဲခီစီခွေးကတော့ဘတ်တာဖော့တူခါအိုဝဲလူစီလူကကေဘမစ်ဝမန်ယူနီယံပါဖလာဝဲနေလောဒီဘမစ်ဝမန်ယူနီယံတပ်ပါဖလာအိုဝဲအသွန်နေလာမေတော်တလာအတော့ပူပုံမှုပုံမှုလဘတိခော့ပလိုပြော်သူကော့ကရဲ့တေလောမေပို့တော့ဘောယူနေအိုဝဲခော့ကပြော်သူကော့ကတွဲဦးတီမှုနေတော့မေဦးနေတစီလူကခါတီဝဲခော့ကတော့ဘတ်တီခေါပလို့ပြီးတော့သူခတ်တပလူဘလော့ကလို့ဖာတို့တကရေပဖလာဝဒနဲ့လောမှုမစားတနေပြီးတော့သူကကတဖသူဝဲတဆူဆူခော့တကဖော့ဒူခါပုံမှုပုံမမတိမဝဝဲပုံမှုပုံမမထဒဝဲပုံမှုတကွတိုက်ရဒီတေတဖိုင်သူကကတော့ဘလည်းအမတက်လို့ဘွားကဝခွဲရအဝတိတဖာကပထဒဝဲအေတိုက်ထပ်ပြီးတော့သူကကအရမိကေတဆင်းညော့ပေါ်တေမိကေတမိတလည်းအကောကော့တော့တော်တရလပမှုတိတဖာအဝဘာကြီးကညောပမှုကရနေရဲတရမှုနောက်ညောဖော်စီဘာကညောွယ်လေးလို့ဒီနေလားဘာကဘုရားခွတ်တိုက်ရစတုခွေးနေတရဘပေါ်နာလားနာဆူနာဘာမတိုက်တဲ့လူမျိုးတို့တို့လက်စက်ပါအေးဒီအဝဲဆူဆူဘာကညောဘောဝဲတမင်းမတို့တို့တိုက်တဲ့ဆူလာရေဘာခုနေအဝကေရတာမဟာဘာကဘုရားခွတ်တိုက်ရတော့ကဘလကမ္မတိတဖာတမကမ္မတနာရမီဘာဥလတာဘိဘူးစကတတပေါ်ခုနေဝဲနေမိမဲ့တဖာကမ္မဝဒါနော်အဝဲဘာကဘုရားခွတ်တိုက်ရတော့ဘုမတခွတ်တိုက်ရတိဖာလောက်ခုနေတပြောလေကရတာဘာတမလို့လေတပ်ပေါ်နာဆူပေါ်ကြတဲ့ဖိုင်နေဗမေရှိအခွဲလဲစေကရတာတော့တမေတတယ်ခွန်တမ်နော်ရှုချာအောင်နော်ပေအဖေစောပါလို့အဝဲကေကရတာသူလို့ပွေးသေးတယ်အခုနေသူကကမရပါခဘခဘရခွေရတဲ့ဖိုင်မီကြီးနေပါပါထော်တယ်ဝဲတာဖော်နာဆိုတဲ့ဖိုင်ကြီးတဖော်တယ်လို့တို့တော့ဖိတ်တယ်လို့လဲကြီးပါတော့တထော်တတ်မှုတရလဲအတတေးလဲအတကွကောပါမောအဝဲတမစ်စင်းပေါ်စီလားအဟိတတော်တာဒရလဲပုံပုံမို့တဲ့ဖိုင်ကောပါမောနော်လာမေတော့ဘူးပုံမှုလဘတာဖော်ဒူခါတဲ့ဖိုင်ကြီးခေါပလိုတာကမနူအခုလဲနေတမလော်တီရတနေ့မှာဘာသာပမှုတနော်နေခေါပလွက်ွက်ထော်တာဝဲပြော်သူကော့ကအတူတော့ဘွာလအပထွဲပါခါတော့တစ်တဖတ်တော့ရှယ်ဝဲပို့စ်တစ်တဖတ်လဲဆိုရှယ်မီဒီယာအပူအကေဘာမစ်ဝမန်ယူနီဗာစီဝဒနေလောတကတော့ခေါလာမီတတော်တူလခီစီခွီတော့ပမှုလူစင်လူကလည်းအပသာဖော်သူခါအာကတဲ့နေမေဝဲမန္တလေးကော့ခေါ်ဒုတ်စီသကတနော်တရီကော့ခေါ်ဒုတ်အကတစီတော့ဥတီတစ်တဖတ်နေမေဝဲဝေတကူကော့ခေါ်ဒုတ်အယာဝဒီကော့ခေါ်ဒုတ်ကညောကော့ဆဲယိုဒိုကော့ဆဲမကွေကော့ခေါ်ဒိုခြေကော့ဆဲပကိုကော့ခေါ်ဒိုစကဲကော့ခေါ်ဒိုတော့မုကော့ဆဲအေပပလာဝဒါစစ်ကောနေလောဒီ app.blue တပ်ပါဖို့စရောအိုတုံးနေ copy.bit ပူစာရောလလာဖေဗရီတတော်ပြော်သူစာရောဟိနေတာဆိုတော့ကမောတော့ဒီလခီထိုခီစီတနိလာမီခီစီခွီတော်လခီနိဘလက်အတော့ပူဤပုံမှုပုံမလပြော်သူကကစညောလအလဘဟုတ်ဘူးနေအဝဲခေါ်ကရရစီခွီကဘတိဘပွားရက်ရလူစီခီကတော့ပုံမှုပုံမလဘတာဖော့ဒုခါအဖမှုနေအဝဲတောက်ထိုးရက်ရတစီနွေကအကေပပလာဝဒတောအဝဲတဲ့ဥတော်တခုသမီတမတအဖမှုခိုတအနောကိနောဒွာလတပပလာတိယောတေတဖိုင်ဤအာထောဝဒတေရေစီဝဒစီကောနေလောသူနာဟုဘခဲနေမိဝဲကညောွယ်လေးလို့လောရေဒီယိုခရန်ကျန်ညကညဒက်လဆပဂရတပဟကောကရရနွေပြေဘူးကညကုသဆလာဝဲကလောဖလာကျိုတိတပါအာဒကိနေသကဘဝဒလီမောပကတကုတေယလဘချိုပိုတိတပါကောကမ္မနီတေရေဂျိုးပပောင်းပါတတိတပါစီဘဝဒကညောွယ်လေးလို့နေလောလီမောပတိုင်ကောနေတမီလဘကွာဆမေဝဲဖဲတနိပါမိမိတခေါ်ဘကွာဆမေဝဲဒါကိုနိတေတော့လတတတဝဲဖော်ကိုနိတနိပါတနိဒီဆိုတသလိုလက်တရီစာကပါကိပါဝေါ်ကောနိအဝစီပါပွားရှေဝဒါလက်လက်ဒီလကိနိသုလိဝတတချိုအဒရမချိုကိုဒရမဟေဒီလွေးစီပါဝဒါကညောကွေလီလိုဒီနိလားဒီမူပါတာရီကောဒီခေဒီဘကွာဆမေဒီပမာလီလေနေပအကျုံကော်ပီဆက်တဖနိကော်ပီတော့သူ့ဝဲတာဒီလိုပါနော်ပတွေ့တာဒီအတူခဲလာကောဒီကနေရတူပကဒီနော်လည်းဟိုရစီတီလာတော့ကနေအဝဲခပလပခပီလောက်တန်နေပတယ်လာလီကဘီတော့လီမေပရတဖာတီမီလာကဖလားရှာဒီတူလာအော်ဂျီနယ်လီဘာပေါ်နော်ခတန်နေမင်းနခလလီမူပါဒီပတိမတဲ့ကောထောက်ဖို့လောပါတော့ဒီလက်ခဲကြီးပါ
นะเบาคือเกลอเนาะบ่คือเกลเด้อนะก็มาวิทอแล้วบาคาลิมูปาตะคาดึเออละทาสมูปูดอบ่คือสิก็เกลบ่เนาะตึกตอกก็เลกเลมาราลิมูปาละเวบุสิก็ตกก็แค่คอปโลติรูก็เสดาวซาโฮตกก็ตะเคโอดอวะดาละตะละทักกิละสิก็ก็เกโอเวซีวะดาสิก็นี่ล่ะดีเนซอล่ะลิมูปาอีละจูตระตระมึงกะพอก็โอโกยเวบาซาเมเมลบัจโบก็กันดิโซกอริลากาจูติพาสิก็ล่ะอวะสิบากวาสเมเวดอตะดาราโอบาซาคอปโลเวซีอุบุดอกอสเซโฮเลตนิบาตนิโกပလမာရဝဒလကကြတဲ့ကဆရကပါဝီကျုပ်ပစီတဖပပွေဖော်ရလီမပွားဝရကနေတော်တော်မူတော့ကောတော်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 ကျိုးအဒရာကျိုးကိုတရိုက်ခုစီပါစီကဝဲကညောကွေလီလိုဒီနီလားလေကျိုးတရဖော်ကဒီအယောဝဒလအဝဲလော်ချော်ရဒနီဖာလေကျိုးပုတ်ကျော်ကောတဲ့ဝနေဒီတော်တော်ကောရဲဆတ်တော်တော်ကျိုးမေကြီးချမတော်ဆတ်တာတော်သူမေကြီးပတ်တက်ဒီတော်တော်လာတကူတေဝဆတာကောပါဝဲပတ်တန်နေဘွားစရလဲနေဝဲဘူဝဲရဒစီချကချမူဒပူဖာလော်ဒအဝနဲ့နေပတိခွားကြီးကောမြော်တော်တဲ့ဖိထွက်နေပါကညောမျိုးသချီလီဟာဒီဟိုတက်ဘက်ကြီးလာဇလို့ဒီဝဒအပစ်ချီကောမြတ်အပစ်ချီနေတဲ့ပလက်ကူနေဝဲတော့ချိုးဖို့ဟာတဲ့ဘတ်စူရကောချီတဲ့ဖွေဝဲနေအပစ်ချီဝဲနေမှရနေလောမခီတိုခီချီခီတိုခီချီသတ်တော်လို့နေကောတနည်းတော့ဘူးနေအဝစီထူတော်နေတာလီမိုပွဲလောက်ချိုးဖို့ကခီဘလောသူလက်ပတ်ချီလွိခိုးဘတ်စာတမီလတကူတရလေပချိုးဖို့ကပါကင်းကညကုတ်သစ်လာဝဲကလို့ပဘမမဒစီဒါစကနီလားဘကဒတတာရတော့ကျိုးဖို့ကလီမိုပွားဝဲနေလကတော့ဖူကအဝစီဘွားရှေဝဒီလေတော့ကတော့ထော်ကအဝစီအတရတက်လေဝဒီလေကနေကညကုတ်သစ်လာဝဲကလို့ဝဲကလို့ကိုဘဒုဆလာအမှုစီဝရကညကွေလီလိုဒီနီလားအဘကဘတကေကောနေလအပူပီနေပလီလဆော့ဖ်ပါနေတူဝန်ညာအဘဒနီလေပရှယ်လဖရက်စ်တေပန်နေလီတန်လာလဖရက်စ်အပလိတ်ကနေအိုဒီနီဟိုင်းနေဝက်ဖရင်နေပန်နေပကိပြိနာကလည်းကြည်လေကျနေတယ်နင်းရဲ့နေကိုနင်းရဲ့စီနေခီတို့ချီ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 လာတဲ့မလုံးနေကိုခေလေခီဝါလေကျင်းလာလပအညာမနာကိုလည်းပနပလာတကူရဲလောပါချိုကိုကချေလပါနကိစေကြနေအဖာညာစေဘကလူခညာကိုလည်းနေအဒီနေမလကတော်တော်ဒီနေပချိုကမဝဲဒီလာပကမာရလေဒီဂျစ်တာဘယ်ဒီကလေးအီဖိုင်လာရတဲ့လေဘလန်ဒီပကတနကိလာအောကဒီတဲ့လေကွန်ပျူတာမီလီမီတာဘယ်လေးပူတာအကောချိုပိုဒီဖာချူမြတ်ဘလုတ်ဖော်လေးလေးပါဖော်ရစလာအထက်ဘလက်အကောဒီနေဟာဒီလေကတော့အကြီးကမနော်ဟိုဒီပိုတာချိုကမိုဂျင်ပတဲကောအကဲလာဒီကကတနေခေခေစီကောဒီပါဖဲဘုတ်ကီခီဒိုခီချီခီခီဒိုခီချီသာတာဆလိုနီကောကျန်ယူတပ်ကရီနူဘေဘူးကျိုလောလကညကုသစ်ဆလာဝဲကလိုဖော်လာနေဝဒတက်ထိုခီရလွချီတပ်လလမေတပူချိုနူရခွချီကိပလတကဆာချိုစရိယာတချီစပလတတာချိုတကရခီချီခေါပလတော့တချီကိတတလချိုအဖလက်တချီပဲစညာပတိကညကုတိဆလာဝဲကလိုတမနောဝဒါဆိုနီလောသူနာဟုဘခဲနေမိဝဲကညောကွယ်လေးလိုလားရေဒီယိုခရန်ဖဲလာယူခွီသောဟာခေါ်စကတော့ပယောသီလောဥကညောကောဆက်ကောဒရီဝဲပူတေဖိုင်ခါလောကလောဖာဒိုတဘီယိုခေါ်ဟိုကမိုင်ကိုသူကောဖောဘတ်ဒိုကတော့ဝဲရသကားကင်းနေသူကောဖောဖာစီဝဲဒန်နီလောခေါပလိုပီယောသီဖိုင်ခါလောနာဆုကလောဖာဒိုတဘီယိုခေါ်ဟိုလောကောကမ္နဲ့သီဘတ်ဒိုဘတ်တီကေထောသာခေခေယေသောပယောသီခါလောဝဲကလောဖာဒိုဘလောဝဲစေကောကမိုင်ကိုသူကောဖောဘတ်ဒိုကတော့ဝဲသကားကလာအဝဲတကနဲ့ဘတ်ဒိုဝဲနနာဂရီကလီယေကင်းနေသူကောဖောကစီဝဲဒီနေလောအဝဲစီဝဲလပယောသူခါလောကလိုဒိုယူလောတလိုက်ရဲ့ဝဲသိခါလောကလိုဖာဒိုအာတော်မနောခါလောဝဲလကောဒရီဝဲခိုဝဲခဝဝါဒရီလောအခါလောဝဲဖဲမဟာနေပတ်တော်ဘောဘတ်ဒိုသောကလောဘအခေါ်တကနေကိုညာထော်လီမမေပွာလောဘအနာခေါ်ချီတကနေတပယူအဝဲရင်းနေစီဘခဲစီကညောတဆောဖဲလာယူအတော်တစီအနေနေလောသောဘလောဘဒိုသောကနေမေဝဲဒေါ်မူလောလွီစီခီနီဘဝဒအနာခေါ်ချီတဘယိုအဝဲတော့မမေလကြုံမေထိုသစီခိနီတော့သမုတာခိစီခွိနီခိအိဘဝဒအဟဖတော့ခကိဒီရင်းနေသိညာဘာနေလောဒီနေ့တော့ဖဲပုကွေလာယူနွေတော့အခါစစ်ကောလိုင်ဝကိုပြောသူခါလောကလိုဖါလို့ဟိုယွတာရှိသောဖိုဟိပိုခဘဘတ်ဒိုဘတ်ချီဝဒသကတော့ဖဲနေကလာဖိုသစီဝဲတကကေထောတေတာလီနေလောသူနာဟုဘခဲနေမိဝဲကညောကွယ်လေးလို့လားရေဒီယိုခရန်ပဒုကနာဖိုခဲလက်တဲ့ရပြန်နာ short wave radio ရသူဖဒုကနာအသေးဝရဖဲဟာခွန်နီနာရီမနီရဲ့ချီတူလခွန်နာရီလလောက်လိုပခိစစ်တဖွန်နီစစ်တမီကဟတ်တဲ့ဝဲတော့စီမဲအဒိုဒုကနာတို့ခုဖာစညာအရဟဘတာကစောနေနီလောကအသေးဝဖဲ current information center facebook radio current facebook.crannews youtube channel တဲ့ဝရနေလော